ဘုံဆိုင်လေးတဲ့မှာတဲ့လေးတွေကွဲနေတယ်လွယ်လေးတဲ့မှာလွမ်းလေးတွေထဲကရဲ့အရှုံးသမားလေးမောတောင်းနေတယ်မူတော့ပိုလို့လမ်းနေကောင်းကြော်ညာလေးတဲ့မှာအိမ်မရသူရှိနေတယ်စာအုပ်ဟောင်းလေးတဲ့မှာအမတ်တရားတွေထဲကရဲ့နှလုံးသွင်းနဲ့ရေးတဲ့ကြပြရဲ့